ော့လှူချောင်းမှုတွေနဲ့ကျွန်တော်အကြောင်းပွဲဆိုဖြစ်တယ်ပြီးတော့ကျွန်တော်ဒီဒါမဲ့73ရက်နေမှာကျွန်တော်စကိုင်းနေပညာဒီပညာကောလိပ်မှာသွားပြီးဆိုလို့ရှိပါတယ်။ဘယ်တော့လောက်အတိတ်တွေရောက်မလဲဆိုတော့ဒဇန်မတိုင်ခင်တော့ကျွန်တော်တပုတ်လောက်ထွက်လာဖို့ရှိပါတယ်။အာမျော်မှန်းထားတာမျော်မှန်းထားတဲ့အောင်မြင်ရောက်ပြီဆိုတော့ကျွန်တော်မျော်မှန်းထားတာဘယ်လိုပြောမလဲ။အဲ့တခုခုကြီးကိုမျှော်မှန်းတာမရှိဘူးကွာကျွန်တော်တို့ကဘယ်လိုပြောမလဲအကောင်းဆုံးကိုယ့်ဟာကိုအကောင်းဆုံးဖျက်အောင်ကိုယ့်ဟာကိုပဲအမြဲတမ်းအကောင်းဆုံးဖျက်အောင်လုပ်ရှင်နေရဆိုတော့အဲ့လိုကိုယ့်ဟာကိုတော့အမြဲတမ်းအားရတယ်လို့တော့မရှိဘူးကွာဟုတ်အာ reload ကကြောက်ကျွန်တော်အစားတွေကကျွန်တော်နဲ့အဲ့လိုလွတ်တွဲပြီးကျွန်တော်တွဲပြီးလုံးလုံးဖြစ်တယ်ဆိုတော့ကျွန်တော်ကြိုက်လို့လုံးလုံးဖြစ်တာပါဗျာအဲ့လိုမျိုးအားကြောင့်မဟုတ်လို့လွတ်ပြေကောင်းတယ် reload ကကျွန်တော်သဘောကျလို့ကျွန်တော်နဲ့တွဲပြီးတော့ပစင်းနေလောက်တာအာကိုရောကိုနေရီလုံးနေကြတော့ဟာ2016လောက်မှာတည်းကကိုရောအဲ့လိုတွဲပြီးတော့အစင်းတွဲလို့ဖြစ်လာပြီးအခုချိန်ထိလည်းလုံးဖြစ်နေအောင်ပဲအာဒီနေ့ကိုနေရီလိုညီကိုရီလိုပဲအဲ့လိုမျိုးအစင်းတွဲပြီးလုံးဖြစ်တယ်ဟိုဟာအဲ့လိုခွေနဲ့အစင်းနဲ့တပတ်သက်ပြီးတိုင်မြင်တာတွေလုံးဖြစ်ပါတယ်နောက်ဆုံးအနေနဲ့အားလုံးပဲဟိုတကြံလဲကြတော့မယ်ရာသီဥတုကလည်းပို့တော့အားလုံးပဲ game site ကြပါလို့ဒီမြန်မြန်တောက်ကြပါဟုတ်